ကဲအားလုံးပဲမင်္ဂလာပါ JB95 Gaming ကနေပြန်လဲကြိုဆိုလိုက်ပါတယ်ခင်ဗျာအဲဒီနေ့မှာကတော့ဗောနောကျွန်တော် Sorrel skin လေးကိုပြပြပေးပါမယ်ဗျာကဲဒီနေ့မှာ Sorrel skin လေးကတော့ Bass skin ဖြစ်မလဲသိတယ်မလားလဲကိုရဲ့ New Ibis skin လေးဖြစ်ပါတယ်ဗျာအမေ New Ibis skin လေးနဲ့ကျန်းအောင်နော်ကောဆိုရဗျာသူ့ရဲ့အလုံးလေးကိုဗျာ scale 1 scale 2လေးကိုဗျာလုံးလုံးမအောင်ဘူးဘယ်မှမရှောင်နိုင်အောင်တော့သူ့ရဲ့အလုံးလေးကိုအဲ့အလုံးလေးကိုဘာလို့မရှောင်နိုင်ကြလဲတော့မသိဘူးပေါ့နော်အခုမိုက်တယ်ဗျာသူ့ရဲ့ဒီ skin လေးကလမ်းတယ်အဲ tension ဒါမှလည်းကျွန်တော်သိရတာပါပဲ user ရှင်းရဲ့ဟာလေးနဲ့ပေါ့နော်အဲ့လိုချိန်မှာကျွန်တော်ဘာလို့လဲဆိုတော့ battery sign နဲ့ battery sign မှာကျွန်တော်ချောင်းသေးထိုးတယ်ချောင်းထိုးတယ်ကြာ battery sign နဲ့သူများရဲ့တပည့်ကြီးရတော့ကျွန်တော်လေးကြိုက်တယ်ဒါပဲအဲ now battery sign နဲ့ battery sign ပါအလုံးပြစ်တယ် scale 2 scale 1 သုံးတယ်သူများထွက်ပကြီးရတယ်လေးကြိုက်တယ်အဲအဲ့လိုနေရာမှာဘာဖြစ်အဲ user ချင်းလိုက်တယ်လိုက်ပြီးဟဲ့ကဲကြာပါအောင်ငယ်ကန်ကောင်းနေဟေးဘဲနောက်တနည်းရောက်ပြီးလောက်ပါလဲရော့အလုံးဖင်နဲ့အလုံးဝင်တုံးမန်ရော့အလုံးလေးနဲ့ဂျုံသေးပြီပေါ့နော်အဲ့လိုပဲကျွန်တော် record လေးပဲဒီတပွဲလုံးမှာမပါလို့လဲဆိုတော့ကျွန်တော် record ပြတယ်အချောင်းကြီးထိုးတယ် scale 1 scale 2နဲ့ပဲလိုက်ရောင်တာပေါ့နော်အဲအဲ့ဒါဘယ်နာကြည့်မယ်ဥဒ္ဓကျော့ပါသူများတပွဲကြီးရလဲ record ထောင်တယ် travel ကြီးရလဲ record တော့အာဒီမှာဆိုအဲဒီလဲဆိုပြီးတဲ့ဘာလို့မှာပါတော့ကျွန်တော်အလုံးလေးထိုးတယ်ဖင်တော့အချောင်းကြီးထိုးတယ် RD 3နဲ့ mic တကယ်ဒီဥစ္စာမှာကတော့ go ရယ်ဗျာ go exists ကြီးရတော့ mic တယ် land တယ်ဒီ scale 1 scale 2 RD လဲ mic တယ်ဗျာနော်သူ scale 1 scale 2မိပြီး RD သာသုံးလို့ရတာတကောင်ပြောက်ပွားသေးချာတယ်သူကတကယ်မှတကယ်ခုဆိုကြော်ကြည့်ကြော်ကြည့်အဲသူများကနော်မင်းရဲ့ရမယ့်ဥစ္စာကို flicker RD သုံးလိုက်တယ်အဲလဲအဲ့လိုပဲပေါ့နော်စောက်ကြည့်